စိတ်ကိုနောက်အောင်လုပ်တာကြတော့ဘာလဲတဲ့အဲ့ဒါကိုဦးဇင်းတို့တက္ကရာဆရာကြီးကဘယ်လိုဖွင့်လဲဆိုတော့စိတ်ကိုနောက်အောင်လုပ်တာကတော့နိဝရဏတရား၅ပါးပဲတဲ့ဘာတဲ့တော့နိဝရဏတရား၅ပါးပဲတဲ့နံပါတ်1ကာမိသန္တာနိဝရဏအာယုန်နေကာမဂုဏ်အာယုန်နေအစင်းနေအတန်နေအနတ်နေအရာသာတွေအတွေ့အထိတွေဒီလိုတွေသိတယ်နော်အဲ့ဒါတွေကိုလိုချင်မမောနေရင်အဲ့ဒါကာမိသန္တာနိဝရဏမြင်လိုက်တာကြည့်ချင်လိုက်တာဆန္ဒတွေဖြစ်နေတာနော်ဘာဆန္ဒလဲမြင်လိုတဲ့ဆန္ဒကြားလိုတဲ့ဆန္ဒနမ်းလိုတဲ့ဆန္ဒစားလိုတဲ့ဆန္ဒထိလိုတဲ့ဆန္ဒဟုတ်လားအဲ့ဒါဒီကာမိဆန္ဒအဲ့ဒါဒီစိတ်ကိုနောက်အောင်တနည်းအားဖြင့်စိတ်ရဲ့ကြည်လင်မှုလေးကိုဖြည့်ဆည်းပြလိုက်တဲ့သဘောတရားတစ်ခုနော်နောက်ပြီးတော့ဗျာပါဒာနိဝရဏစိတ်ထဲမှာတစုံတစ်ခုသောအကြောင်းကြောင့်မကြည်မနှက်ဖြစ်နေတယ်မတင်မကျဖြစ်နေတယ်မကြည်မလဲဖြစ်နေတယ်အဲ့ဒါပါလေဒေါသအဲ့ဒီဒေါသကိုဗျာပါဒနိဝရဏတဲ့စိတ်ကိုမကြည်အောင်စိတ်ကိုနောက်အောင်စိတ်ရဲ့ကြည်လင်မှုကိုဖျက်ဆီးပြလိုက်တာသိသိတာပါတယ်မေတ္တာလေးကြောင့်တော့၎င်းကိုယ့်ရဲ့တစုံတစ်ခုသောအေးချမ်းမှုလေးကြောင့်စိတ်ကလေးကြည်ပြီးတော့ချမ်းသာနေတဲ့အချိန်မှာဒေါသဖြစ်เสียတစုံတရာကျုံးလာရင်တခါတည်းကိုပြောင်းလဲသွားတယ်စိတ်တွေနောက်သွားလိုက်တာစိတ်နောက်တာနဲ့တပြိုင်နက်တည်းမျက်နှာမှာလည်းပဲနောက်တဲ့အမူအရာတွေပေါ်လာတယ်ဟုတ်လားဒါကြောင့်ဒုတိယစိတ်ကိုနောက်အောင်လုပ်တာကဗျာပါဒနိဝရဏနောက်တတိယလုပ်တာကထိနာမိတ်္ဓနိဝရဏအိတ်ချင်ငိုင်မြည်ခြင်းလို့အကြံပြင်းပြောတာပေါ့နော်ဒါပေမဲ့လို့စိတ်စေတသိက်တို့ရဲ့ထိုင်မိုင်းပြင်းရည်ခြင်းလေးတွေ့ခြင်းအစွမ်းတုံခြင်းလို့ပြောကြပါစို့အဲ့ဒီအချိန်မှာဘာမှမလုပ်လိုက်နိုင်ဘူးကိုယ့်ရဲ့မျက်ခုံကလေးကိုတောင်ကိုမမနိုင်တော့ဘူးဟုတ်လားဒကမာကြီးများဘာကိုမှလည်းစိတ်မဝင်စားဘူးအဲ့ဒီအချိန်မှာအကောင်းဆုံးဖြစ်မယ်ထင်တာကတော့အိတ်ပြစ်လိုက်ဖို့ပဲအိတ်နေတာကိုဘဝရဲ့မြုံတဲ့အချိန်လို့ဘုရားကဟောတယ်နော်အေးအိတ်ဖို့အတွက်ထိနာမိတ်တာမဖြစ်ဘဲနဲ့အိတ်လို့ရပါမလားအေးဒါတော့ယဟန္တာတွေကိုတော့ကျင်ထားပေါ့နော်ဟုတ်လားအေးပုထုဇဉ်တွေမှာတော့ထိနာမိတ်တာဥရှိပြီးတော့အိတ်သွားတာပါပဲဟုတ်လားအဲ့ဒါလို့စိတ်စေတသိက်တို့ရဲ့အစွမ်းတုံခြင်းထိုင်မိုင်းပြင်းရည်လေးကန်ခြင်းအဲ့ဒါထောင်ကြခြင်းနဲ့တူတယ်လို့တောင်မှဘုရားကဟောတယ်ထောင်ထဲမှာနေရင်အဲ့ဒီထောင်ထဲကထွက်လို့မရဘူးလေဟုတ်လားအဲ့ဒါလိုပဲထိုင်မိုင်းပြင်းရင်ဖြစ်လာလို့ရှိရင်အကျိုးရှိတာဘာမှထွက်လို့မရတော့ဘူးအဲ့ဒီအချိန်ကြမှာတော့ဘာမှကိုတကယ်ကိုအကျိုးရှိတာလုပ်လို့မရဘူးဒါကြောင့်သူသည်လည်းပဲစိတ်ကိုနောက်ကျအောင်ပြုတဲ့တရားတစ်ခုဘယ်နှခုရှိသွားပြီ၃ခုရှိသွားပြီနောက်ဥဒိစ္စကုတ်ကုတ်စာနိဝရဏတဲ့နော်ဥဒိစ္စဆိုတာကပြန့်လွင့်တာတောင်စင်စီမရတွေးနေတာတခါတလေပြန့်လိုက်တာဘယ်လောက်ထိပြန့်တော့ဆိုတော့ဘာတွေတွေးလို့တွေးမှန်းကိုမသိဘူးတကယ်ကိုမသိဘူးနော်ဒကမာကြီးတွေဥစဉ်ကနီးလေးပေးလိုက်ခြင်းတယ်ဗျတခါတလေကိုဖြတ်ပြီးတော့ပြီးခဲ့တဲ့9မိနစ်ကငါဘာတွေများတွေးနေတာလို့စဉ်းစားကြည့်ပါလားခေါင်းတွေတောင်ခြားခြားလဲသွားလိုက်ဦးမယ်မသိတာကများတယ်အဲ့တော့အဲ့လောက်ထိစိတ်ဟာပြန့်နေတာဘယ်သွားလို့သွားမှမသိတော့အောင်ဆိုးတဲ့သားသမီးတယောက်လိုပဲအလဲလွန်းနေတာမင်းဘယ်သွားတာတော့ဘယ်သွားမှန်းကိုမသိဘူး။ဆိုးလိုက်တာနော်ကျမ်းဂန်တွေကတော့ဥပမာနဲ့ပြောတယ်ဟိုပြာပုံနုနုလေးကိုကြောက်ခဲနဲ့ထုလိုက်တော့ထောင်းကနေထသွားတယ်ဟာအမွှေကလေးတွေလို့ပြန့်သွားတာနော်အဲ့ဒါပါလေဥဒိစ္စတွေးကြင်တွေးနေတာအရေးကြီးလို့လည်းမဟုတ်ဘူးအရေးမကြီးဘူးလို့လည်းမဟုတ်ဘူးဒီလိုပဲတွေးမိတွေးရအကျင့်ကြီးပါပြီးတော့တွေးနေတာပဲအကျိုးမဲ့တာတော့သေချတယ်အဲ့ဒါပါလေဥဒိစ္စကုတ်ကုတ်ဆဆိုတာကနောင်တနဲ့ပူပန်တာငါမကောင်းတာတွေလုံးမိပြီမကောင်းတာနဲ့ပတ်သက်ပြီးတော့နော်ငါကောင်းတာတွေမလုံးရသေးဘူးကောင်းတာနဲ့ပတ်သက်ပြီးတော့စိတ်ထဲမှာတကယ်လဲထလှုပ်တာလည်းမဟုတ်ဖ ೇನೆ ပူယုံတက်ပူးနေတာအဲ့ဒါပါလေနောင်တကုတ်ကုတ်ဆနော်အဲ့ဒီဥဒိစ္စကုတ်ကုတ်ဆသည်စိတ်ရဲ့နောက်ကျခြင်းတစ်မျိုးစရုထတရား၅ခုမြောက်ကဘာများဖြစ်မယ်ထင်နော်ဝီစီကိစ္စနော်မဆုံးဖြတ်နိုင်ဘူးတန်တရားတော်ထဲမှာခြားခြားလဲနေတာမဝေခွဲနိုင်ဘူးနော်ဘုရားအကြောင်းတွေးလိုက်လဲခက်ရှုပ်ရှုပ်ပဲစိတ်ထဲမှာသိမရှင်းဘူးဟုတ်မှဟုတ်ရလားဘယ်သူကများဘုရားကိုတိတိကျကျသိတာတော့မိတာတော့တရားကတကယ်လားရှုပ်နေတာပဲသူ့စိတ်ထဲမှာဒါမြင့်မင်းမယုံဘူးလားဆိုမယုံဘူးလဲ तू မလုပ်ရဲဘူးအဲ့လိုလဲမလုပ်ရဲဘူးဒီကမာကြီးများအဲ့တော့ယုံသလားဆိုတော့လေမယုံဘူးလားဆိုတော့လည်းမဟုတ်ဘူးမယုံမရဲနော်စိတ်ထဲကမယုံတော့ရဲလည်းမရဲဘူးမတင်မကြကြီးတကယ်တိုးလို့တန်လည်းကြီးပြစ်ထားတာအဲ့ဒီစိတ်ကတော်တော်ခွာကြတယ်အဲ့ဒါပါလေဝီရှိကိစ္စအဲ့ဒါက
ဦးဇင်းတို့တရားပိုင်း